အလုံးပဲမင်္ဂလာပါမကျနာတရင်ချန်နီရဲ့စံနော်လာ၄ရက်နေ့ရေဒီယိုစီစဉ်ကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်ကုခိုင်ဒေတာမှာတိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေပြီးစစ်ကောင်စီဘက်ကရဟတ်ရင်တွေအပြင်ကင်းထောက်ရင်တွေကနေပါပစ်ခတ်မှုတွေပြုလုပ်နေပါတယ်အထူးထူးရေကောက်ပွဲရနေထွက်ပေါ်လာမယ့်အဆိုရကိုနိုင်ငံတော်တာဝန်တွေလွှဲအပ်နိုင်ရေးဆောင်ရွက်သွားမယ်လို့အာဏာသိမ်းစစ်ကောင်စီခေါင်းဆောင်ကပြောပါတယ်ခုကောင်လီတို့လမပေါ်ကကြေးရွာများစုမှာစပါးရိတ်ချွေဆက်ရောက်ရှိမှုမလုံလောက်တဲ့အတွက်အချိန်မီစပါးမြိတ်တိန်နိုင်ပေစပါးအထွတ်နှုံဆုံးချုံရမယ့်အရေးကြုံနေရပါတယ်။စားရတဲ့တဲ့တွေကိုသက်ဆက်ပြီးတော့မှာပါ။ကျမတို့ဆစ်စင်သက်ဆက်သူမင်းနေဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်ဒေတာမှာတိုက်ပွဲဆက်လက်ဖြစ်ပေါ်နေပြီးစစ်ကောင်စီဘက်ကရဟတ်ရင်တွေအပြင်ကင်းထောက်ရင်တွေကနေပါပစ်ခတ်မှုတွေပြုလုပ်နေတယ်လို့ဒေတာကနေဆရာသိရပါတယ်။အဲဒီလိုပြစ်ခတ်မှုတွေကြောင့်အရသာထိခိုက်တာနဲ့တိုက်ဆုံတာတွေရှိနေပြီးကုခိုင်မြို့တွေမှာစစ်ကောင်စီနဲ့တအောင်တပ်တို့ပြစ်ခတ်မှုတွေစတင်ဖြစ်ပွားလာတာဒီကနေ့နေ့ဆိုရင်9ရက်မြောက်ရှိလာပြီဖြစ်ပါတယ်။ကုခိုင်မြို့ရက်ွက်ရှိအပိုင်းဘက်ကနေစတင်ဖြစ်ပွားလာတာဖြစ်ပြီးလက်ရှိမှာတော့ရက်ွက်တိုင်းလိုလိုလက်နက်ကြီးကြားရောက်မှုတွေရှိနေရကြောင်းအရသာနဲ့ထိခိုက်ပျက်စီးရာနဲ့ဒေတာခန့်ထိခိုက်တိုက်ဆုံမှုတွေရှိနေရလို့ကုခိုင်ဒေတာခန့်သူကမကျနာတဲ့တင်ကြေညာကိုပြောပါတယ်။လက်ရှိအချိန်ဒီစစ်ကောင်စီတပ်ဘက်ကပစ်ခတ်တဲ့လက်နက်ကြီးထိလို့ဒေသုံးနေဒေသခံဆေးရုံချင်းရှိနေပြီးထိခိုက်တဲ့ရန်ရသူတွေလည်းရှိနေလို့သိရပါတယ်။လက်နက်ကြီးကြောင့်လို့ထိခိုက်တဲ့ရန်ရတဲ့သူတွေကုသမှုခံယူနေတဲ့ပြည်သူဆေးရုံကလည်းမနေ့ကညပိုင်းမှာပိတ်သွားပြီလို့လည်းဆိုပါတယ်။လက်ရှိဖုန်လိုင်းဆက်သွယ်တွေပြတ်တောက်နေတဲ့ကုခိုင်မြို့ထဲမှာဈေးဆိုင်တွေလည်းအချိန်မနှာဖွင့်လင်းနေပြီးတော့လက်နက်တမီးရနဲ့ပြန်ပိတ်တဲ့အခြေအနေတွေဖြစ်နေတယ်လို့လူစုရှိရဲ့နေရာတွေမှာလက်နက်ကြီးကြောင့်ရပောက်ကွဲရတွေရှိနေတယ်လို့သိရပါတယ်။ကိုခေမျိုးကတချို့ပြည်သူတွေကတော့ပြီးခဲ့တဲ့ဒီဇင်ဘာလလေးပိုင်းလောက်ကနေနိစက်ရသောတောင်ကျေးရွာတွေဘက်နဲ့မြို့တွေဘက်ထိန်းချောင်းသွားကြတာရှိပြီးလက်ရှိသောတောင်တွေဘက်မှာထပ်ပြေးထိန်းချောင်းနေတဲ့ဒေတာခန့်တွေလည်းခက်ခဲမှုတွေရှိနေတယ်လို့ဆိုပါတယ်။ရှောင်မြောင်ဒေတာကစီအီအရာအရေးပါတဲ့ကိုခေမျိုးနေဘက်မှာစစ်ကောင်စီတပ်တွေနဲ့တအောင် TNL တပ်တို့တိုက်ပွဲဖြစ်ပွားမှုတွေဆက်လက်ရှိနေပြီးစစ်ကောင်စီဘက်ကဂျက်ဖိုက်တာနဲ့လာရောက်တိုက်ခိုက်တာတွေရှိနေတယ်လို့ညီနောင်မဟာမိတ်တပ်ဖွဲ့ကလည်းထုတ်ပြန်ချက်ပါတယ်။ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့သတင်းကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မချနာသတင်းချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996-3933-3 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။အထွေထွေရေကောက်ပွဲရနေထွက်ပေါ်လာမယ့်အဆိုးရွားကိုနိုင်ငံတော်တာဝန်လွှဲအပ်နိုင်ရေးဆောင်ရွက်သွားမယ်လို့အာဏာသိမ်းစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်။စောက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။ဒီနေ့ဇန်နဝါရီလ4ရက်နေ့မှာကြာရောက်တဲ့86နှစ်မြောက်လွတ်လပ်ရေးနှင့်အခမ်းအနားအတွက်ပေးပို့တဲ့တဝန်လွှာမှာပြောပြခဲ့တာဖြစ်ပါတယ်။စီးစနစ်ကျန်းမာမှုရှိသည့်အထွေထွေရွေးကောက်ပွဲတရားဖြစ်စေရေးနှင့်၎င်းရွေးကောက်ပွဲမှချွတ်ပေါ်လာသည့်အစိုးရကိုနိုင်ငံတော်ဝန်များလွှဲအပ်နိုင်ရေးဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါသည်လို့စစ်ကောင်ဆောင်ကပြောခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ထဲမှာတော့ပြည်လုံးကျွတ်တကောင်စီရင်ကိုကောက်ယူမယ်ဆိုပြီးစစ်ကောင်စီဘက်ကမကြာခဏပြောထားသလိုဒီနေ့ပေးပို့တဲ့တဝန်လွှာထဲမှာလည်းတကောင်စီရင်အကြောင်းထည့်ပြောထားတဲ့အပြင်နှစ်တကူမိန်ခွန်းတုံးကလည်းချက်ပြောခဲ့ပါသေးတယ်။အဲ့ဒီတကောင်စင်းကောက်ယူပြင်းတော့မဲစင်းတွေလာရင်ရွေးကောက်ပွဲကိုကျင်းပနိုင်ရေးဆောင်ရွက်သွားမှာဖြစ်တယ်လို့ဆိုပါရတယ်။အခုချိန်မှာတော့စစ်ကောင်စီဟာ2023ဇွန်လကနေ2024ဇန်နဝါရီလ4ရက်နေ့အထိရှမ်းပြည်နယ်မြောက်ပိုင်းကမြို့12မြို့၊စကိုင်းတိုင်းကမြို့3မြို့၊ချင်းပြည်နယ်ကမြို့3မြို့နဲ့ကရင်ပြည်နယ်ကမြို့2မြို့တို့ကိုစုံရှုံထားပါရတယ်။အဲ့ဒီနောက်ဒီမနက်ပိုင်းမှာပဲစစ်ကောင်ဆောင်ကရွေးကောက်ပွဲအနိုင်ရတဲ့အစိုးရကိုအနာလွဲပေးမယ်ဆိုပြီးပြောဆိုလိုက်တာလည်းဖြစ်ပါတယ်။အခုချိန်မှာတော့တော်လိုင်းရေးအင်အားစုတွေကမြို့တိန်နိုင်ရေးတိုက်ခိုက်နေတဲ့မြို့တွေရှိနေတဲ့လို့စစ်ကောင်စီကိုပိတ်ဆို့ထားတဲ့မြို့တွေလည်းအများအပြားရှိနေပါတယ်။မြန်မာနိုင်ငံမှာမြို့ပေါင်း330ကျော်ရှိတဲ့အနက်စစ်ကောင်စီဟာ19မြို့ကိုလက်လွတ်ထားရတာကြောင့်တနိုင်ငံလုံးအတိုင်းအတာရဲ့900ခိုင်နှုန်းကျော်ကိုလပိုင်းအတွင်းဆုံးရှုံးခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ရခိုင်တပ်မတော် AA ကလည်းရခိုင်ပြည်နယ်ထဲမှာရှိတဲ့စစ်သားစခန်းတွေအကုန်လုံးကိုတခုမှမကြံအောင်အပြတ်ချိန်မုံသွားမယ်လို့ဒီမနေ့ပိုင်းမှာကြေညာထားပါသေးတယ်ဖူကောင်းလီတို့လမ်းမပေါ်ကကြေးရွာအများစုမှာစပါးရေးချွေဆက်ရောက်ရှိမှုမလုံလောက်တဲ့အတွက်အချိန်မီစပါးမရိတ်တင်းနိုင်ပဲစပါးအထက်နှုံဆုံးရှုံးမင်းအရေးကြုံနေရတယ်လို့ဒေတာခန့်တောင်သူတွေကပြောပါတယ်ထရေဆာကဆက်လက်တင်ဆက်ပေးမှာပါတွန်ပောင်းမှပန်းနောင်မြအစားရှိတဲ့ကျေးရွာတွေမှာစပါးရေးချွေဆက်အရောက်နေသွားတဲ့အတွက်စပါးပင်တွေအချိန်လွန်ပြေးဖြစ်စီမှုတွေရှိလာတဲ့အပြင်မှန်ပန်ချေရွာမှာအရင်ကလေဒီကကိုတင်း90လောက်ရရှိနေတာကနေတင်း20 30လောက်သာရရှိတော့တဲ့အခြေအနေတွေလည်းရှိနေတယ်လို့တောင်သူတွေပြောပြချက်အရသိရပါတယ်။နောက်မြေချေရွာမှာအရင်နှစ်တွေကစပါးရိတ်ချွေဆက်20ခုလောက်ရရှိပေမဲ့လက်ရှိအချိန်မှာ10ခုလောက်သာဝန်တော်ရကြောင်းစပါးစိုက်ပြည့်တဲ့လေဒီက1000ကျော်လောက်ရှိတဲ့အခြေအေက1000ကျော်လောက်စပါးရိတ်တင်းဖို့ချက်နေသေးတယ်လို့လည်းဆိုပါတယ်။
အရာကြောင့်လူအဖြစ်တင်ပြီးလှုပ်ဆောင်နေပေမဲ့လေကများလွန်းတဲ့အတွက်အဆင်မပြေဖြစ်နေရတယ်လို့နောက်မီဒေသခံပြည်သူတို့ကပြောပါရယ်အဲ့ဒီခြေရွာတွေဘက်မှာပုံမှန်နဝင်ဘာလဆန်းကနေဒီဇင်ဘာလလေအခြေစပားရိတ်တင်ကြပါမယ်စပားရိတ်ချွေဆက်မလွန်လောက်တဲ့ပြဿနာကြောင့်အချိန်မီမပြီးစီးနိုင်ကြတာလို့ဆိုပါရယ်အင်းတော်ဟိုပင်မူငင်မိုးကောင်းမျိုးတွေကတက်လာတဲ့စပားရိတ်ချွေဆက်တွေဟာနိုင်ငံရေးအခြေအနေစီရဲ့အခြေအနေတွေကြောင့်အဲ့ဒီခြေရွာတွေဘက်မလာရေးကြတာဖြစ်တယ်လို့ဆိုပါရယ်ဒါပြင်အထက်ပါကျေးရွာတွေကိုအရောက်သွားဖို့လန်ခီတေလျှောက်စစ်ကောင်စီကလေးခုလောက်မှာခေကျဲ9သိန်းချမနေပေးဆောင်ရတာတွေကြောင့်တွန်ပောင်ကျေးရွာတွေဘက်5စီးလောက်သာရောက်ရှိတော့တယ်လို့လည်းတွန်ပောင်ဒေသခံပြည်သူတို့ကပြောပါရယ်ရေးချွေဆက်နဲ့ရေးရင်တအေကကိုအရင်က8000ကျပ်တင်ရကနေလက်ရှိအချိန်မှာတော့အပြည့်အစည်3သိန်း3000ကနေ3သိန်း5000အထိဆင်းမြင့်တက်သွားတယ်လို့လည်းသိရပါရယ်မောင်ပောင်ကျေးရွာဒေသခံပြည်သူတို့ရဲ့ပြပြချက်အရလဲလက်ရှိအချိန်မှာကျင်းနွားတွေလွတ်ကျောင်းတဲ့အချိန်ကာလဖြစ်တဲ့အလျောက်ကျင်းနွားအန်တရအပြင်အခုလိုစပားရိတ်ချွေဆက်မရရှိမှုပြဿနာတွေကြောင့်ပါစပားပင်တွေဖြစ်စီမှုပုံများလာနေတယ်လို့သိရပါတယ်မမကကြာတယ်မမပဲကြာတယ်ဒီမို့မမတန်ကျန်တာလူတန်တာဒီနေ့ကစပားတွေလည်းအရန်ကောင်းတယ်ဒါပေမဲ့ရိတ်ရမဲ့အချိန်မှာမရိတ်လိုက်နိုင်တော့တင်း20 25 30ပဲရတော့တယ်ဒီနေရာမှာရိတ်နေဆဲပဲမရိတ်သေးတဲ့သူတွေလည်းအများကြီးရှိသေးတယ်ဒီဇင်ဘာလလေလောက်မှာပုံမှန်စပားရိတ်တင် PC ပဲမဲ့လက်ရှိအခြေအနေမှာတော့ဇန်နဝါရီလ10ရက်ကျော်အထိရိတ်တင်ရတော့မယ်လို့လည်းတောင်သူတွေကခံမှန်းပြောဆိုနေကြပါတယ်ဖက်တီလီဗာအသည်အစီဖုန်ခြင်းရဲ့လက္ခဏာတွေကဘာတွေဖြစ်မလဲအသည်အစီဖုန်ခြင်းကအသည်အတွင်းအစီတွေစုပုံလာပြီးအသည်ကိုရောင်စေတတ်ပါတယ်အသည်အစီဖုံးတဲ့ပြဿနာဟာလူတော်တော်များများကိုဒုက္ခပေးနေတဲ့အဖြစ်အများဆုံးအသည်ရောဂါတစ်ခုပါအသည်အစီဖုံးခြင်းကညာတော်အဖြစ်တတိတသာတက္ကနာတွေမပြတ်တတ်တာကြောင့်ဓမ္မရဲ့ကြီးမားတာတည်ရများပါတယ်ကိုယ်ခန္ဓာမောပန်းလွယ်ခြင်းဘိုက်ထဲမအီမတာခံစားရခြင်းအစာအတော့ပြတ်ခြင်းကိုယ်လေးချိန်ကျခြင်းဖိုက်အောင်ခြင်းအာနေခြင်းစိတ်ထွေနေတတ်ခြင်းစတာတွေဖြစ်တတ်ပါတယ်တဲစီဖုံးနေတာကိုဘလို့စစ်ဆေးလို့ရတယ်တွေ့စစ်ချင်းပုံရိပ်ဖို့စစ်ဆေးချင်းအသည်တ िश ူးကိုစစ်ဆေးချင်းမျိုးနဲ့စစ်ဆေးလို့ရနိုင်ပါတယ်အသည်စီဖုံးခြင်းကိုဖြစ်စေနိုင်တာကဘာတွေဖြစ်မလဲအရက်အလွန်ကျွန်းတောက်ခြင်းအသည်ရောင်တဝါစီပိုးရှိနေခြင်းအကိုက်ခဲပျောက်ဆေးတွေကိုလိုတာထက်ပိုတောက်ခြင်းကိုလက်ထရောများနေခြင်းအဝလွန်ခြင်းလမ်းလျှောက်နေခြင်းကိုယ်လက်လှူရှာမှုနေခြင်းအစီအစိမ့်အစာများခြင်းမျိုးရိုးလိုက်ခြင်းအလျင်မြန်ကိုယ်လေးချိန်ကျသွားခြင်းတွေးတဲ့အစီပမာဏမြင့်နေခြင်းစီချိုရှိခြင်းတွေးတိုးခြင်း triglyceride များနေခြင်းကိုယ်ရှိခြင်းစတာတွေကအသည်ကိုအစီဖုံးစေနိုင်ပါတယ်အသည်စီဖုံးခြင်းကိုဘယ်လိုကာကွယ်မလဲအသည်ကြောင့်ဖြစ်စေတဲ့အတွက်အရက်ကိုဖျက်ပေးပါမတောက်ပဲမနေနိုင်ရင်အရင်ပမာဏထက်ရှော့တောက်ပါဖြစ်နိုင်ရင်ရင်နွေးချမ်းတစ်ခွက်ပမာဏထက်ပိုမတောက်ပါနဲ့ကိုယ်လက်နဲ့ချင်းခံပြုတ်လုပ်ပေးပါလမ်းလျှောက်ပေးပါကိုယ်လေးချိန်ကိုရှော့ချပေးပါအတိအနံဟင်းတီဟင်းရွက်စားပေးပါငါအမျိုးမျိုးစားပေးပါအမြင်သက်ပါတဲ့အစားအစာစားပေးပါအစီနဲတဲ့အသားစားပေးပါအစီရှော့ထားတဲ့နှုတ်နဲ့နှုတ်ထွက်ပစ္စည်းများစားပေးပါပေခမာတီအစစ်အစံပဲတောင်းရှည်စရတွေစားပေးပါရေမြများတောက်ပေးပါအချိုပြင်းတဲ့အစာတွေရှောင်ပေးပါစီကြောစာတွေရှောင်ပေးပါအငံများတဲ့အစားအစာများရှောင်ပေးပါကပြင်းပါတဲ့တောက်စရာများကိုရှောင်ပေးပါအသင့်စားအစားအစာတွေရှောင်ပေးပါစရတွေကအသည်အစီဖုံးခြင်းကိုကာကွယ်နိုင်တယ်လို့မိမိရဲ့ယောဂအခြေအနေပေါ်မူတည်ပြီးလိုအပ်တဲ့စေဝါတွေကိုဆရာဝန်ညွှန်ကြားချက်အတိုင်းမျှဝေပေးပါအသည်အစီဖုံးခြင်းယောဂဟာပုံမှန်အသည်အစီဖုံးခြင်းကနေနာတာရှိအသည်အမှားတင်ခြင်းအသည်ချောက်ခြင်းအသည်ကျွတ်ဆက်ယောဂဖြစ်ခြင်းစရတွေအပြင်အသည်ကင်ဆာဖြစ်ကိုရောက်ရှိပြီးအသက်ဆုံးရှုံးနိုင်ပါတယ်အသည်အစီဖုံးခြင်းယောဂဟာရေရှည်ကုတတ်မှုခံယူဖို့လိုအပ်တဲ့ယောဂတစ်မျိုးပါမြန်မာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြန်မာသတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။